မင်္ဂလာပါမြစီမာ live tv channel ကိုအခမဲ့ကြည့်ရှုနိုင်မှာဖြစ်ပြီးပြသပြီးသားဇလံတွဲ၏အစီအစဉ်တွေကို180ကျပ်လုံးနဲ့ပြန်လည်ကြည့်ရှုနိုင်မယ်မြစီမာ tv application ကို download လုပ်ပြီးအသုံးပြုနည်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြစီမာ tv application ကိုဖုန်းထဲက browser တွေကနေတဆင့် download လုပ်နိုင်ပါတယ် chrome firefox opera စတဲ့ browser တွေရဲ့ address bar မှာ link ကိုရိုက်ထည့်လိုက်ပါအလိုအလျောက် download လုပ်ပြီး install လုပ်ပေးသွားမှာဖြစ်ပါတယ်ဖုန်းရဲ့ screen မှာပေါ်နေတဲ့ Mizima TV application ကနေအသုံးပြုလို့ရပါပြီ။အသစ်ပြောင်းလဲကောက်ခံမဲ့ lesson note ကိုပြည်သူလူထုအပေါ်မှာမထိခိုက်အောင်လုံဆောင်ထားတယ်လို့ lesson နဲ့စွမ်းရည်ဝင်ကြီးဌာနမှဒုတိယမြေတန်းတွင်ဦးစိုးမြင့်ကဇွန်လ23ရက်နေ့ကနေပြည်တော်ရှိ lesson နဲ့စွမ်းရည်ဝင်ကြီးဌာနမှကျင်းပပြုလုပ်တဲ့သတင်းစာချင်းလေးပဲမှာထည့်သွင်းပြောကြားခဲ့ပါတယ်။တို့ရဲ့လက်စစ်တားကတုံတားလေးကဟိုးတို့မှကျွန်တော်တို့စိုက်ချုပ်ပြီးခဲ့တယ်တချို့ကတော့စိုက်ထုတ်ပေးနိုင်ခဲ့လို့စိုက်ထုတ်ပေးခဲ့တယ်။သို့တော့ဒီစိုက်ထုတ်ပေးတဲ့အချိန်ကာလကြာမြင့်နိုင်ရမြ။နိုင်ငံတော်ဆိုးရွားပဲကြာတော့တအားကြီးများတော့။ဆိုတော့တော့တစ်ခါကြောင်းလဲဖို့မတန်ဘူးလို့ဆိုကြောင်းလဲဖို့တန်နေပြီ။ပြင်ဖို့တန်နေပြီ။ပြင်ဖို့တော့လည်းကျွန်တော်လုပ်ထားတယ်။ဒါပေမဲ့တီးသူသွားပြီးမှတအားကြီးထိရောက်နေဖြစ်သွားမယ်။သက်စစ်တားကမဟုတ်ဘူး။အချိန်ကာလကြာတဲ့လူဒန်းစားကိုအချိန်ကာလကြာတဲ့အလျောက်လူလက်တန်းစားကိုလူလက်တန်းစားအလျောက်ထက်တန်းစားကိုထက်တန်းစားအလျောက်သူ့ရဲ့ပေးနိုင်တဲ့စွမ်းတမှုချင်းရဲ့ဝင်ဝင်ဒါဒီကိုအခြေခံပြီးတော့ကျွန်တော်ကြောင်းလဲနိုင်အောင်လုပ်ပေးထားပြီ။ခုနကတပည့်ကမြန်မြန်ပြင်းပြတော့ဘုံမြန်မြန်ပြင်းမှဒီမျက်ဝေခံစားနေတဲ့ဒီဒုက္ခတွေကိုဒီရက်လာတဲ့ငွေနဲ့ပြန်ဆိုင်ထုတ်ပြီးမှကျွန်တော်တို့ကကိုချီတော့ဘုံရက်တည်ပြီးတော့သွားမယ်။သွားလို့ရအောင်လုပ်ချင်တာ။သို့တော့အချိန်လေးတစ်ခုကိုစောင့်နေပြီ။အဲကြောင့်မလုပ်သေးတော့ဘူး။အစင်းစင်းတော့ဖြစ်နေပါလား။ပြင်ဆင်ကောက်ခံမဲ့နှုံနာတဲ့အချိန်ကိုတော့တိကျရခြင်းမရှိသေးပေမယ့်တစ်ဖက်မှာလည်းမိသုံးဆွဲသူဥယျာဉ်မပြလာပြီးမီတာဖတ်တဲ့ဝန်ထမ်းဥယျာဉ်နဲ့မမျှတာတဲ့အတွက်digital meter ပေါ်မှာတက်ဆင်ပေးထားသလိုမိသုံးဆွဲသူပြည်သူများရဲ့လက်ခံထုံးများမှာတက်ဆင်အလွယ်တကူ meter ပေးဆောင်နိုင်ရင်းအတွက် pilot project ဖြင့်စတင်လုံဆောင်နေပြီဖြစ်တယ်လို့ဦးစိုးမြင့်ကဆက်လက်ပြောကြားခဲ့ပါတယ်။တပြည့်ဒီပြည့်နဲ့ကိုအိမ်ကကိုဖုန်းနဲ့ဖုန်းပေးဆောင်လို့ဒီဖုန်းပေးဆောင်သလိုလေ meter ကိုလည်းပေးဆောင်လို့ရတယ်ဟာကိုအိမ်မှာမီးဗေဒါပြက်နေတာကိုဖုန်းကနေကြည့်လို့ရမယ်ဟာအဲ့ဒီစနစ်တွေကိုကျွန်တော်တွားနေလုပ်နေတာ။ဟိုကျွန်တော်တို့ရန်ကုန်မှာဆိုဒေါဘုံတို့ပေါ့လုပ်ပြီးတော့အောင်မြင်သွားပြီ။ကိုတို့လိုပဲကျွန်တော်နေပြည်တော်မှာ sorry ဟိုမှာနေပြည်တော်မှာလုပ်နေရရှိတယ်ပြီးရင်ကျွန်တော်တိုင်းနဲ့ပြည်နယ်အသီးသီးမှာလည်းကျွန်တော် pilot project တွေလိုက်လုပ်နေရရှိတယ်စကိုင်းမှာဆိုလည်းလုပ်နေနော်ဖန်ချုံနေဆိုတာအခုမှ pilot project ဆိုတော့လှမ်းချုံတာတော့ပြောလို့မရသေးဘူးကျွန်တော်တို့ကဓာတ်ဥစမ်းသပ်ပြီးတော့မှ organ တွေကြည့်ပါဦးဘာတွေဖြစ်လာလဲပြည်သူတွေထိရောက်မှုတွေဘာတွေရှိနိုင်လဲပြည်သူတွေဘာတွေသက်သာမလဲဝန်ဆောင်မှုတွေဘာတွေကောင်းနေမလဲကောင်းနေမလဲဒါတို့အခြေခံပြီးတော့ကျွန်တော်လုပ်နေနော်နော်ကျေးဇူးပဲနော်လက်ရှိမှာအိမ်သုံးလျက်စစ်တရုံနေ့လည်35ကျပ်လုံငန်းတော့တည်ယူနေလေ95ကျပ်နှုန်းသားဖြင့်ကောက်ခံလျက်ရှိပါတယ်ကျွန်တော်အောင်မြတ်သူပါနေပြီးတော့မီစီမာကနေတည်င်းပေးပို့ထားတာဖြစ်ပါတယ်